အဲ့လိုမျိုးနောက်ကြောင်းနေပြန်လှန်ကြီးဆိုရင် MC ရီတက်ခဲ့ဘူးလားဒီ MC ရဲ့ Grand Final အထိကိုမြန်မာကုံဆောင်အနေနဲ့တက်လန်းခဲ့တဲ့တူဒီတော့မြန်မာနိုင်ငံမှာ coach ကတစ်ယောက်ပဲရှိတယ်ဒါမဲ့ coach Banner ရဲ့တက်တန်းပါလေကလမောက်ကြော်ပြီးဘူဆွဲဆိုတာတစ်ခါမှတော့မရှိဘူးသေးပါဘူးလက်ရှိကာလမှာဘသူကချန်ပီယံဆုတွေရနေတယ်ဘသူကနိုင်ငံကိုကိုစားပြုနေလဲဆိုတဲ့အချက်ကအရေးကြီးဆုံးအရာဖြစ်ပါတယ်ကြီးစားဟောင်းသတိရတဲ့သူဘယ်သူရှိသေးလဲဘယ်သူမှသတိမရဘူးဘလောက်ပဲဒီ international state တွေဘလို့ပဲထွက်နေပါစေလူသားနဲ့ဒီတော့ရှိနေကြတာဆိုတော့ပြန်လည်းမေ့ထားလို့မရဘူးနော်ထိတ်ဆုံးပါလို့ပြောရအောင်ချန်ပီယံဘဏ္ဍာကဖြစ်ဘူးလို့ဟာပါတယ်ကျွန်တော်တို့ဒီဒါတော့ခွင့်ရတော့ပေးရမှာပဲသူတို့မှလည်း last chance တော့ရှိသေးတယ်ဆိုတော့လေနော်ဘာပဲဖြစ်ပါကျွန်တော်တို့အနေနဲ့ကတော့အခုလက်ရှိအခြေအနေမှာလည်းဒီအပေါ်စီကနေပြီးဖြစ်နေပြီဆိုတော့ကျွန်တော်တို့ဒီညီငယ်လေးနှစ်ယောက်ကိုတော့ကျွန်တော်အရင်တော့မပြောတော့ပါဘူးကျွန်တော်တို့ဒီ result နဲ့ပဲတက်တည်ပြလိုက်တော့မယ်ဟုတ်တယ်ဘာလို့ရှိမှလည်းနှစ်ပွဲနိုင်ထားပြီးပြီဆိုတော့တိတ်ဘာမှတော့တိတ်ပြောတာတော့မရှိတော့ဘူးဖက်ဘက်ကပြန်လို့ရှိရင်မျက်ရည်တွေနဲ့စင်မောနေစင်ဝိုင်းကျွန်တော်အရင်အားနာရတယ်အဲ့တော့ကျွန်တော်ပြောရမှာလည်းအရင်အားနာအဲ့တော့ဒီလောက်ပါပဲတိတ်တော့မပြောတော့မခဏကျွန်တော်မသွားခင်လေးမှာတခုတော့မေးချင်โอเคကိုရန်တော့မြန်မာစကားပုံတခုကြားဘူးမှာပေါ့ what ထိုးမင်းစင်နောက်တလန်းဆုပ်ဆိုတာလေဒီလေကနှစ်လန်းရှိနေပြီတလန်းဆုပ်ပြီးတော့တော်တော်ထိုးလို့ရနှစ်လန်းလာဆိုရင်တော်တော်ထိုးလို့ရဟိုမှာလည်းကျွန်တော်ရှင်းပါအောင်ပါဟိုမှာနေလေသုံးလန်းတော့မဆုပ်လို့မရဘူးFuck you right now. Reverse that car, girl, I'm fucking right now. Climb on the stand the rail, you can handle it. Beat that cat up when it's down, put it down. Let's make a movie, girl. I do the shooting camera in my left foot.